ကိုယ့်ရဲ့အောင်ဟာမြန်မာစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ကလာဆောင်ရှန်ဒေဗလော့မန့်ဟက်တယောက်ဖြစ်ပြီးအိမ်ကြီးချင်းနိုင်ငံများကြီးအောင်မြင်ချက်ကြောင့်နေပြီးဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရာတွေခက်ခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီချိုရောကရရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်က